မင်္ဂလာပါ Northern City ကနေကြိုဆိုပါတယ်အခုဒီဗီဒီယိုကတော့တချို့အကြောင်းသားတွေကျွန်တော်ကို string နဲ့ပတ်သက်လို့မေးထားတဲ့အတွက်ပြန်လည်ဗီဒီယိုနဲ့ဖြေကြားပေးခြင်းပဲဖြစ်ပါတယ်ဆိုတော့ဒီလေ့ကျင့်ခန်းကလာမဲ့ exercise တွေမှာပါဖို့ရှိပါတယ်ဒီလေ့ကျင့်ခန်းမှာနားမလည်ရင်လည်းစိတ်မပူကြပါနဲ့လို့ဆိုတော့အခုစလိုက်အောင်เนาะကျွန်တော်တို့ဆိုတော့ string တွေကိုဘယ်လိုအသုံးပြုရမလဲပေါ့ဆိုတော့အခု online IDE ဖြစ်နော်တစ်ခုခုတွားလိုက်အောင်ကျွန်တော်တို့ online compiler ပဲတွားလိုက်နော်ဆိုတော့အခုဒီမှာနော် include string ဆိုတာကိုထည့်ရမယ် include string ပြီးရင်ဒီ library ကိုထည့်ခြင်းအဖြစ်သူနဲ့ပတ်သက်တဲ့နော် function string function တွေကိုကျွန်တော်တို့သုံးလို့ရတယ်string function ကတော့အများကြီးရှိတယ်အဲ့ဒီကနေလူသုံးများတဲ့ဟာတွေကိုကျွန်တော်ဆွေးနွေးပြပါမယ်နံပါတ်1 str ကြီးညာလိုက်ပြီဆိုတော့ဒီ str ထဲမှာနော်ကပါရေးပေးမလဲဆိုတော့ဒီ welcome to Northern City နော် computer training center ပေါ့ဥမာဖြစ် center training နော် training center ဆိုပြီးတော့ကျွန်တော်ရေးလိုက်ဆိုတော့ဒီ sentence ကိုနှစ်ကြောင်းကိုတစ်ကြောင်းနဲ့လုပ်လိုက်ရနော်ဆိုတော့အများကြီးထိုးလိုက်မယ်ဒါကoriginal string ဖြစ်ပါ number 1ကျွန်တော်တို့ဘာလုပ်မလဲဆို find the length ပေါ့နော်length function ကိုနော် string length သူ့ရဲ့အရှည်ကိုဘယ်လိုရှာမလဲဆိုတော့နော်ဆိုတော့အရှည်ကိုရှာခြင်းကျွန်တော်တို့သုံးရမယ့် function က length length ကိုစပွင့်ပိတ်ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင် cout နော် the length of the string နော် is ဆိုပြီးတော့အဲဒီမှာ str.length length နော်ဒါဆိုရင်သူရဲ့အရှည်ဘယ်လောက်ရှိတယ်ဆိုတော့ automatic ကျွန်တော်တို့တက်ထုတ်လို့ရတာဖြစ်ပါတယ် okay နော်ဒါဆိုရင် the length of the string is 49 ရှိပါတယ်တဲ့ဒါဆိုရင်နော်ဒီ string library ကိုကျွန်တော်ဖြုတ်လိုက်မယ်နော်ဒါဆိုရင် okay ဆိုရင်ဒီ string library ကိုမထည့်လဲဒါအလုပ်လုပ်နေတာကဒါ default အဖြစ်သူ support လုပ်တယ်နော်ဒါပေမဲ့တချို့ compiler မှာကျတော့explicit declaration လုပ်ပေးရမယ်အခုဒီကောင်ကဟို support လုပ်တဲ့ IDE ဖြစ်နေတယ်နော်ဒါဆိုဒီခုန include string ဆိုတာမထည့်လဲဒီ length ဆိုတာကိုsupport လုပ်နေဆိုတော့နောက်ထပ်ရှာကြည့်အောင်နော်ပြီးရင် string နော် function find ဆိုတဲ့ function ကိုကြည့်အောင်နော် find နဲ့မှာကျတော့ကျွန်တော်တို့နော်ရှာတာနော်ကိုလိုချင်တာကိုဘယ်လိုရှာမလဲပေါ့ဆိုရင် cout နော်finding နော်position of the word နော် the word စလုံးရဲ့ဒီနေရာကိုရှာတဲ့အခါမှာ find နဲ့ရှာလို့ရပါတယ် findကျွန်တော်က city နော် city ဆိုတဲ့စလုံးဘယ်နားမှာရှိလဲဆိုတာကိုရှာတာဖြစ်ပါတယ်ဆိုတော့ဒီ end line ဆိုတော့ဒီမှာရမယ် city ကဘယ်နားမှာရှိလဲပေါ့နော်ဆို city ကဒီသူ့ရဲ့ဒီနေရာက20အလုံး20မြောက်နော်ဆိုတော့ကြည့်အောင်နော်0 1 2 3 4 5 6 7 8 9 10no 11 12 13 14 15 16 17 18 19ကွက်တီပဲနော်3ညနေ19ဒါနော်ဒါဆိုရင်20သူက position သူရဲ့ position က20ဖြစ်ပါတယ်ဆိုရင်ဒီ find function ကဘာလုပ်ပြီးတယ်လဲဒီမှာသူ criteria ကကိုရှာခြင်းနဲ့ city ရဲ့နော် criteria ဒီမှာထည့်ပေးရတယ်သူ parameter လို့လည်းခေါ်တယ်ဒါဆိုရင်သူ return value က integer ဖြစ်ပါတယ်ဒီလိုမရေးချင်တနည်းအားဖြင့်ဘယ်လိုရေးလို့ရလဲဆို int pos ညီမျှခြင်း find ကွန်စာကွန်ဘေးနော် city အဲ့လိုရေးလို့ရပါတယ်ဒါဆိုလို့ရှိရင်သူရဲ့ position ပေါ့နော်သူရဲ့ဒီနေရာသူရဲ့ location ကို pos နော်ဒါဆိုလို့ရှိရင်အဲ့လို find function ကိုရှာလို့ရမယ်နောက်တစ်ခုကsubstring နော် substring function substring နော် substring function ကဘာကို return လုပ်ပေးလဲဆိုတော့သူရဲ့ string return value ကနော် string ဖြစ်ပါတယ်ဆိုတော့ဒီမှာ string ဆိုပါစို့ sub နော်
sub လို့ပဲရေးလိုက်မယ်နော်ဒါဆိုရင် substring return လုပ်မယ်ဟာဆိုတော့ str.sub str substring ဘယ်ကနေဘယ်ထိလဲဆိုတော့ sum start နဲ့ end ပေါ့ start နဲ့သူနဲ့နော်ဘယ်ထိလဲပေါ့နော် position ကျွန်တော်က welcome ဆိုတာကိုယူခြင်းနဲ့ဒါကြောင့်3 1 2 3 4 5 6ဆို7ပေါ့နော်အားလုံးပေါင်း9လုံးရှိတယ်ဆိုတော့3ညကနေ7ထိယူလိုက်မယ်ဆိုရင်အဲ့ဒီ welcome ဆိုတဲ့စာသားကိုတွေ့ရှိရမှာဖြစ်ပါထို့ကြောင့်ထုတ်ကြည့်အောင်နော်ဒီ return value of substring no str is substring str from 0 to 7 is 0 to 7 is ဘာဖြစ်မလဲ sub အမှရှာပြီးတော့ဆိုတော့ end line so end line မရေးချင်ဒီမှာနော်ဒီလိုရေးလို့ရတယ်နော် \n တူတူပဲ end line ဆိုတာဆုံးတက်ပြီးတော့ဒီမှာနောက်တစ် line ပို့ထားပြီးတယ်တက်ရောက်မှုကတူတူပဲ end line ရေးချင်ဒီလိုရေးလို့ရတယ်ဆိုတော့ဒီမှာဘာထွက်လာမလဲ welcome ဆိုတာထွက်လာတယ်ဆိုရင်ဒီမှာ city find city okay so in main find okay and I position manner return 0 int main no matching function call find city here more than city and run ကြည့်အောင်နော်ဒီမှာ error ရှိနေတယ် wow ဒီမှာကျွန်တော်နော်အရေးကြီးဆုံး str dot အဲ့ဒါ dot ဖြတ်လိုက်ပြီနော်ဘယ်ချိန်ပြတ်သွားလဲကျွန်တော်လည်းမတွေးလိုက်ဘူးဆိုတော့ကြည့်အောင်နော်ဒီမှာ str ရေးပေးရမယ်ပြီးမှ dot find ပြရမယ်နော်ဆိုတော့အဲ့ဒါလေးပြင်လိုက်ပြီဆိုတော့အဆင်ပြေတော့ပါokay that's so 0 to 7 is welcome substring function now function တစ်ခုက replace နော်အစားထိုးတော့ replace function နော် string replace function so replace လုပ်မယ်ဆိုတော့ကျွန်တော်တို့ကokay res လို့ပဲပြောလိုက်မယ်နော် str.replace replace ဆိုတော့ကျွန်တော် welcome နေရာမှာနော် welcome နေရာမှာနော် hello လို့နော် hello ပေါ့welcome နေရာမှာ hello welcome ကတည်တဲ့အတိုင်းပဲနော်ဆိုတော့ sub ဒါမှမဟုတ်ဒီ3ညဟိုရေးလို့ရတယ်နော် replace 0 7ပြီးမှကိုအစားထိုးမယ်စာမှတ်နော်အဲ့ဒီမှာကျွန်တော်ဘာအစားထိုးခြင်းလဲဆိုတော့ hello ဆိုတာကိုအစားထိုးခြင်းနော်ဒီ position ပေါ့ဒါကဒီ welcome ကိုနော်ဒီ welcome ဒါသူ့ရဲ့syntax ပေါ့လေသူ့ကို formula ပေါ့သူသုံးရမယ် parameter 3ခုရှိတယ်စာမှတ်ရယ်ဒါ first parameter နော်3ညကနေ6ထိနော်သူရဲ့ position ကဆိုတော့ hello ဒီစာသားကဘယ်မှာအစားထိုးသွားမလဲ welcome နဲ့မှာ replace လုပ်ဖို့ဖြစ်ပါတယ်ဆိုတော့ run ကြည့်မယ်နော်ဆိုတော့ run ကြည့်မယ် copy replace function replace replace welcome word with hello okay no hello is so ra co semicolon ကြံခဲ့နော် the syntax error return okay that's why okay that's why welcome replace welcome word with hello okay that's why
Daga sub mode no di ma sub mode di ma RESVM copy paste no copy paste လုပ်ပြလွယ်နေ Okay ဒါဆိုရင်ဒီမှာအစားထိုးသွားပြီနော် Hello to Northern City Computer Training Center ဖြစ်သွားပြီ So အခုကျွန်တော်ဆွေးနွေးထားတဲ့အထက်မှာ length ပါတယ် file ဘယ်လိုရှာရမလဲနော်ဒီ file က return value က integer ဖြစ်တယ်ဆိုတာကိုသိရမယ် substring function ဆွေးနွေးသွားပြီးတော့ replace ဆိုတဲ့ဟာပေါ့နော်နောက်တစ်ခုကနော် concatenation ပေါ့နော် concat ပေါ့နော် concat ဆိုတဲ့အဓိပ္ပာယ်က concat ရဲ့အဓိပ္ပာယ်ကဆက်ပြီးတော့နော်စကားလုံးတွေဆက်ပြီးတော့ဆိုပါစို့ str1 ကနော် hello နော်ဒီ string နောက်တစ်ခုနော် str2 ကnorthern city ပေါ့နော် northern city ဆိုရင်ကျွန်တော်ကဒီနှစ်ခုကိုဆက်ချင်လို့ရှိရင်ဒီနော်ဒီ final ပေါ့နော်ဒီ final string is ဘာဖြစ်မလဲ str1 plus str2 လွယ်လွယ်လေးပဲနော်ဆိုတော့ end 9ဒါဆိုရင်ဖြေကဒီမှာ northern city ဒီ plus ကကျွန်တော်တို့ programming တွေမှာရွေးချက်နှမျိုးရှိပါတယ်တစ်ခုက arithmetic operation လို့ခေါ်တဲ့တန်ဖိုးတွေတင်ချာတန်ဖိုးတွေကိုပေါင်းပေးတာအခုနောက်တစ်ခုက string operation တွေအသုံးပြုပါတယ်အဲ့ဒါ concatenation လို့ခေါ်တယ်နော် concat ရဲ့အဓိပ္ပာယ်ကjoin တာပေါ့လေ concat ဆိုတာကဆက်ပေးတာဆိုလို့ရှိရင်ဒါဆက်ပေးတာပေါ့နော်ဆိုရင်အဲ့ဒါကကျွန်တော်တို့နော် string မှာအသုံးပြုတဲ့ function တွေဖြစ်ပါတယ်ဒါဆိုအခုဒီမှာ hello northern city ထွက်လာတယ် okay နော် okay နောက်ဆုံးအနေနဲ့ကျွန်တော်တို့ဒီနော် concat contact ဖြစ်နော်ဒီ concat ကပေါင်းစည်းပြီးတယ်နော် concat လို့ခေါ်တာ concat ရဲ့အဓိပ္ပာယ်က or join ပေါ့နော် string တွေကို join ပြီးတာဒါမှမဟုတ် concat လုပ်ပြီးတာနောက်ဆုံးသူ့ရဲ့ဆန့်ကျင်ဘက်ကတော့ tokenization TOKENIZA tokenization or split ပေါ့နော်ခွဲပြီးတာဆိုတော့ tokenization လို့ရင်ကျွန်တော်ဒီမှာ string အတစ်ပြန်ယူလိုက်မယ်နော် string အတစ်ကကျွန်တော် line လို့နာမည်ပေးမယ်နော် this is TO tokenization sample ပေါ့နော် tokenization sample ပြီးရတဲ့ကျွန်တော်ကဘာသုံးရလဲဆိုဒီနေရာမှာ vector ကိုသုံးရမယ်နော် vector ကတော့ဒီ course ရဲ့နောက်ဆုံးအခါမှာပါတယ်ဒါပေမဲ့အခုကတော့ဒါ information အနေနဲ့เนาะကျွန်တော်ပြောပြရတာပါ knowledge အနေနဲ့ဆိုတော့တချို့တွေလည်းရင်းနှီးပြီးသားဖြစ်သွားတာပေါ့เนาะ vector string ပြီးရင် tokens tokens ပြီးရင်နောက်တစ်ခုက stream ဆိုတာเนาะ stream ကဒီ streaming data တွေကိုလက်ခံမှုဖြစ်ပါတယ်ဒါမှမဟုတ် buffer ပေါ့ဆိုတော့ line ကိုအဲ့ဒီမှာထည့်လိုက်တယ် data တွေကိုတင်ဖို့ဟုတ်ပြီเนาะ check အဲ့ဒီမှာ stream ကို buffer တွေကိုထည့်လိုက်ပြီထည့်ပြီးတော့နောက် string เนาะယာယီလို့ခေါ် temp လို့ရေးလဲရတယ်เนาะဒါမှမဟုတ် intermediate လို့ရေးလဲရတယ်ဆိုတော့ဒီမှာ while เนาะ process တစ်ခုပြရတယ် get line ဆိုတာကဒီ data တွေကို accept လုပ်ပြီးတဲ့ check 1 comma temp နော် comma ဒီမှာ parameter က space ကိုအခြေခံပြီးကျွန်တော်တို့ကပိုင်းဖြတ်တောက်မှာဖြစ်တယ်ဒါဆိုရင်တစ်ပိုင်းနှစ်ပိုင်းသုံးပိုင်းလေးပိုင်းပြတ်တောက်တော့မယ်နော်ဆိုတော့ဒီပိုင်းပြတ်တောက်တော့မယ်ဆိုအဲ့ဒီမှာ TOKENS tokens အဲ့ဒါ vector ပြီးရင် PU SH push BACK back ပြီးရင်ဒီမှာကျွန်တော်တို့ temp နော် buffer ယာယီထားတဲ့ data ကိုဘယ်ထည့်လိုက်မလဲ token เนาะဒီ vector တွေကိုထည့်လိုက်တာဖြစ်ပါတယ်ဆိုလို့ရှိရင်သူ့ကိုပြန်ထုတ်ပြီးကြည့်မယ်ဆိုရင်တော့ for loop ဖြစ် while loop ဖြစ်ကြိုက်တာသုံးပါ in เนาะနားမလည်လေးလည်းစိတ်မပူပါနဲ့လာမယ့် exercise ကျွန်တော်တို့ looping အခန်းတွေရှိသေးတယ် string ဒီ string နဲ့ပတ်သက်တဲ့လေ့ကျင့်ခန်းတွေအများကြီးလုပ်ရအောင်မယ်ပြီးမှကျွန်တော်တို့ array ဆက်သွားမယ် array တွေပြီးသွားမှကျွန်တော်တို့ဒီ function ပြီးရင် classes တွေလေ့လာမယ် classes ပြီးရင် pointer တွေလေ့လာမယ် pointer တွေပြီးသွားရင်ကျွန်တော်တို့ header เนาะ library ဆောက်တာတွေလေ့လာမယ် library ဆောက်တာလေ့လာပြီးသွားရင်ကျွန်တော်တို့ဒီfactor အကြောင်းတွေလာလိမ့်မယ်အဲဒီမှာပြီးတော့ template အကြောင်းတွေလာလိမ့်မယ်ဆိုတော့အခုလောလောဆယ်ကတော့
ဒါဘဟုတုတအနေနဲ့ကျွန်တော်တင်ပေးလိုက်တာဖြစ်ပါတယ် I less than tokens dot size เนาะ vector ရဲ့အရှည်ပြီးရင် dot I plus plus ပြီးရင်ဒီထဲမှာ C out ဒီမှာကျွန်တော်တို့เนาะအပိုင်းအစလေးတွေကိုခုထုတ်ကြည့်လို့ရတယ်အဲဒီမှာ I ပြီးရင် backslash n ဒါပါပဲဆိုရင်เนาะကျွန်တော်တို့ဒါဆိုရင် string နဲ့ပတ်သက်လို့เนาะနည်းနည်းเนาะဒီပထမပိုင်းကျတော့ကျွန်တော်သူ့ရဲ့အရှည်ဘယ်လိုယူလာသူ့ရဲ့เนาะ find function ကဘာလို့လုပ်တယ်လဲเนาะဒီ city ဆိုတဲ့ဒီနေရာကိုသူရှာပေးတယ် return value က integer ဖြစ်တယ် position မှာ substring ကဘာလုပ်ပေးရလဲဒီ text တဲ့ကเนาะဒီ string နဲ့ကနေလိုချင်တဲ့အပိုင်းကိုပဲ so called เนาะဆွဲထုတ်လိုက်တာအဲ့ဒါ substring replace ကြတော့အစားထိုးတာเนาะအစားထိုးတာက welcome နေရာမှာ hello အစားထိုးထားတယ်ဒါက tokenizeဒါက concatenation concat ရဲ့အဓိပ္ပာယ်ကဒီ C++ ရမဟုတ်ပါဘူးเนาะ Java Python နဲ့ JavaScript အားလုံးမှာဒီ DR တွေကြီးပဲဒါကြောင့်ကျွန်တော်ပြောနေတာ language တစ်ခုကိုကျွမ်းကျင်ကျန်တဲ့ language တွေကမကျွမ်းကျင်စရာအကြောင်းကိုမရှိဟုတ်ပြီเนาะဆိုတော့အဲ့ဒါပဲထင်ပါတယ်အခုဒါလေးကို run ကြည့်အောင်เนาะဒါဆိုရင်ကျွန်တော်ဒီမှာ input ကပါလဲ this is tokenization sample ဒါဆိုရင်ဒီမှာဘာထွက်လာမလဲ၄ကြောင်းထွက်လာမယ်တစ်ကြောင်းနှစ်ကြောင်းသုံးကြောင်းလေးကြောင်းဘာလို့လဲ tokenize ရဲ့အဓိပ္ပာယ်ကအပိုင်းပိုင်းဖြတ်တာเนาะ split လုပ်တယ်ဆိုရင် run ကြည့်အောင်Okay အဲဆိုရင်ဒီမှာเนาะ this is tokenization sample ဟုတ်ပြီနော်ဒါပေမဲ့ဒီမှာတတိထားမှာကအခုဒီမှာ vector string stream အတွက်เนาะ library ထည့်ကိုထည့်ရမယ်เนาะဒီ library မထည့်ဘူး string stream အတွက်ကျတော့ s stream လို့ခေါ်တယ်เนาะနောက် vector တော့ vector ဒါလေးမထည့်ဘူးဆိုတော့ဘာဖြစ်မလဲ error တက်မယ်เนาะ so သူက default မဟုတ်ဘူး string ကတော့ဒီ io stream ထဲမှာပါတဲ့အတွက်သူကထည့်စရာမလိုဘူး so ဒီမှာ error တက်မယ်ဆိုရင်ဒီ error တွေဘာကြောင့်တက်တယ်လဲဆိုတော့ library မထည့်ထားလို့ဖြစ်ပါတယ်ဟုတ်ပြီနော် so control z ဆိုရင် error ရှင်းသွားပြီဆိုတော့ဒါပဲထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်